အားလုံးပဲမင်္ဂလာပါရှင်။ကျွန်မကတော့မြန်မာနိုင်ငံတက္ကသိုလ်ပေါင်းစုံစစ်တုရဲ့အမျိုးသမီးလက်ရွေးစင်လက်ထပ်ထဝင်ဖြစ်ပါရဲ့ရှင်။လက်ရှိမှာတော့ကျွန်မကမန္တလေးနေပညာတက္ကသိုလ်မှာပညာသင်ကြားနေပါရဲ့။ပါဒီဗီဒီယိုလေးကိုလောရတဲ့ရွယ်ချက်က၃ချက်ရှိပါတယ်။ပထမဆုံးချက်ကကျမတို့စစ်တူရင်အာကစားနေရတခြားအာကစားနေတွေနဲ့မတူညီပါဘူး။တခြားအာကစားနေတွေကရမှတ်ပုံမှာမူတည်ပြီးတော့အနိုင်ရှုံးကိုဆုံးဖြတ်တယ်ဆိုပေမဲ့စစ်တူရင်ကကြတော့တဖက်ဘရင်ရဲ့တဖက်ဘရင်ကိုတတ်နိုင်မတတ်နိုင်ပုံမှာမူတည်ပြီးအနိုင်ရှုံးကကွဲပြားသွားတာဖြစ်ပါတယ်။အဲ့တော့ပြတ်တဲ့ဖက်ဘရင်ကိုတတ်နိုင်မတတ်နိုင်ဆိုတဲ့အခြေအနေကိုသုံးသပ်တဲ့နေရာမှာဒီစစ်တုရဲ့အကောင်လေးတွေရဲ့တံပိုးတွေသူတို့ရဲ့လှုပ်ဆောင်နိုင်စွမ်းတွေကိုနားလည်ထားမှသာအနိုင်ရှုံးကိုဆုံးဖြတ်နိုင်မှာဖြစ်ပါတယ်။တံပွဲတစ်ပွဲမှာအနိုင်ရှုံးကိုမဆုံးဖြတ်နိုင်တဲ့သူကဒီတံပွဲကိုလုံးဝဆုံးစိတ်ဝင်စားမှာမဟုတ်ပါဘူး။ဒါကြောင့်စစ်တူရင်ကိုပို့ပြီးတော့စိတ်ဝင်စားလာကြဖို့လူတွေကြားမှာတွေ့နေကြကြဖြစ်လာဖို့ကျွန်မဒီဗီဒီယိုလေးနဲ့စစ်တူရင်ကိုရင်းမြစ်အောင်မိတ်ဆက်ပေးသွားမှာဖြစ်ပါတယ်။ဒုတိယတစ်ချက်ကကြတော့စစ်တူရင်ကိုစိတ်ဝင်စားတယ်ကစားလဲကစားခြင်းနဲ့ဒါပေမဲ့ဘယ်လိုစပြီးတော့ကစားရမလဲလေ့လာရမလဲဆိုတော့မသိတဲ့သူတွေအတွက်ကိုရည်ရွယ်ပါတယ်။